မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်မောက်ဆက်တင်ချိန်တဲ့နီးလေးကိုဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့မောက်ဆက်တင်ချိန်တဲ့ဆိုတာကတခါလေကိုယ့်ရဲ့ကွန်ပျူတာမှာပေါ့နော်တခါလေကြာရင်ကျွန်တော်တို့ဒီကွန်ပျူတာကိုကလစ်ရင်းနဲ့ကျွန်တော်တို့မောက်ကလက်ကလစ်နဲ့ right ကလစ်နဲ့ကျွန်တော်တို့လွဲနေတဲ့အခါမျိုးတွေကျွန်တော်တို့ကြုံတွေ့ရတတ်တယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ဘာတွေဖြစ်နိုင်လဲဆိုရင်ဒီရဲ့ mouse pointer design လေးတွေကိုကျွန်တော်တို့ကပြောင်းလဲခြင်းတဲ့အခါမျိုးတွေရှိတယ်ပေါ့နော်ဒီလိုအခါမျိုးတွေမှာဆိုကျွန်တော်တို့ mouse ရဲ့ pointer design လေးတွေကိုကျွန်တော်တို့ဘယ်ကနေပြီးတော့ပြောင်းလဲရမလဲဆိုပြီးတော့မှကျွန်တော်တို့မေးတဲ့သူလေးတွေလည်းတွေ့ရတယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ဒီ mouse setting မှာဘာတွေရှိလဲဆိုရင်ကျွန်တော်တို့ဒီရဲ့ mouse pointer site ကိုကျွန်တော်တို့အကြီးအသေးပြင်ကျင်တဲ့အခါမျိုးတွေလည်းရှိတယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ဘာထပ်ပြီးတော့ရှိသေးလဲဆိုရင်ကျွန်တော်တို့ဒီရဲ့ mouse pointer speed ကိုကျွန်တော်တို့ကအတိုးအလျှော့လည်းပြုလုပ်လို့ရပါတယ်mouse pointer speed ကိုအတိုးအလျှော့ပြုလုပ်တယ်ဆိုတာကကျွန်တော်တို့ဒီပေါ့နော်ကိုယ့်ရဲ့လက်က mouse ကိုကျွန်တော်တို့တွတ်ရွှေ့တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ mouse pointer speed ကမတွတ်ဘဲနဲ့နေတိနေကိုကြီးကျွန်တော်တို့ဖြစ်နေတတ်တယ်ဒီလိုမျိုးကျွန်တော်တို့ mouse pointer speed ကနှင်းနေတဲ့အခါမျိုးတွေမှာဘယ်ကနေကျွန်တော်တို့သွားပြီးတော့အတိုးအလျှော့ပြုလုပ်ရမလဲဆိုပြီးတော့မသိသေးတဲ့သူတွေရှိတယ်ပေါ့နော်ဒါကြောင့်ကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် mouse setting ကိုကျွန်တော်တို့ကောင်းကောင်းချိန်ထားအောင်ကောင်းကောင်းအသုံးပြုတတ်အောင်ကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ကဒီ mouse pointer mouse setting ကိုကျွန်တော်တို့ချိန်ချင်တဲ့အခါမှာနီလန်အများကြီးနဲ့ဝင်လို့ရတယ်ပေါ့နော်အခုလောလောဆယ်တော့ကျွန်တော်ဝင်ပြပေးမယ်နီလန်လေးကနီလန်နှစ်ခုနဲ့ဝင်ပြပေးပါမယ်ပထမနီလန်ကကျွန်တော်တို့ဘယ်ကနေပြီးတော့ဝင်လို့ရလဲဆိုရင် test bar ပေါ်ကကျွန်တော်တို့ search bar ကနေပြီးတော့ဝင်မယ်ပေါ့နော်ကျွန်တော်တို့အခုဒီမှာနံပါတ်1နီလန်က search bar ပေါ်ကနေပြီးတော့ကျွန်တော်တို့ mouse ဆိုပြီးတော့ကျွန်တော်တို့ရိုက်ပေးလိုက်ပါမယ် MOUSE mouse ဆိုပြီးတော့ရိုက်လိုက်တာနဲ့ကျွန်တော်တို့ဘာတွေ့မလဲဆိုရင် mouse setting ဆိုတာလေးကျွန်တော်တို့တွေ့ပါလိမ့်မယ်ဒီကနေပြီးတော့လည်းကျွန်တော်တို့သွားလို့ရတယ်အခုဒီကနေပြီးတော့ကျွန်တော်တို့သွားကြည့်လိုက်မယ် mouse setting ဆိုတဲ့အထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်ပြီးရင်ကျွန်တော်တို့အခုဘယ်ကိုရောက်သွားလဲဆိုသူက mouse နဲ့ပတ်သက်တဲ့ကျွန်တော်တို့ setting နေရာကိုရောက်သွားတယ်ပေါ့နော်ဒီနေရာလေးကိုကျွန်တော်တို့က search bar ကနေပြီးတော့မဝင်ချင်ပါဘူးဆိုရင်နောက်ထပ်တစ်ခုပြပေးမယ်ကျွန်တော်တို့နံပါတ်1နီလန်ကနေပြီးတော့လည်းဝင်လို့ရပါတယ်နံပါတ်1နီလန်ကဘယ်ကနေဝင်မှာလဲဆိုရင်ကျွန်တော်တို့ကွန်ပျူတာရဲ့ setting ခန်းထဲကနေပြီးတော့ဝင်ပါမယ်ဒါကြောင့်ကျွန်တော်တို့ကကွန်ပျူတာရဲ့ setting တွေကိုဝင်ချင်တယ်ဆိုရင် search bar ကနေပြီးတော့မှ SETTING setting ဆိုပြီးတော့လည်းကျွန်တော်တို့ရိုက်ရှာလို့ရတယ်ပေါ့နော်ဒီလိုမှကျွန်တော်တို့ setting ဆိုပြီးတော့ search bar ကနေပြီးတော့ရိုက်မရှာချင်ဘူးဆိုရင်လည်းအလွယ်တကူ keyboard ကနေပြီးတော့ Windows logo ရဲ့ IN ကိုတွဲပြီးတော့နှိပ်ပေးလိုက်ပါမယ်ဒါဆိုရင်လည်းကျွန်တော်တို့ကွန်ပျူတာရဲ့ setting တွေရှိတဲ့အခန်းတွေကိုကျွန်တော်တို့ရောက်သွားမှာဖြစ်ပါတယ်ဒီထက်ကိုရောက်သွားပြီဆိုရင်ကျွန်တော်တို့ပြုလုပ်ချင်တဲ့အပိုင်းက mouse setting တွေကိုအပြောင်းအလဲပြုလုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ device ဆိုတဲ့ထဲကိုဝင်ပေးရပါမယ် device ထဲကနေပြီးတော့ကျွန်တော်တို့ mouse ဆိုတဲ့ထဲကိုသွားပေးပါမယ်ဒါဆိုရင်လည်းကျွန်တော်တို့ပထမနံပါတ်1နီလန်တုံးကရှာခဲ့တဲ့ mouse ဆိုတဲ့နေရာလေးကိုကျွန်တော်တို့ရောက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအခုပြင်ပေးရမယ့်နေရာလေးကဒီရဲ့ mouse ဆိုတဲ့နေရာလေးကနေပြင်ပေးရမှာဖြစ်ပါတယ်နံပါတ်1တစ်ချက်ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာမှာ mouse ကလက်ကလစ်နဲ့ right click mouse လက်ကလစ်နဲ့ right click ကျွန်တော်တို့မှားနေတဲ့အခါမျိုးတွေမှာဆိုရင်တော့ကျွန်တော်တို့ဒီနေရာလေးမှာကျွန်တော်တို့ပြင်ပေးရမယ်ပေါ့နော် select your primary button ဆိုတဲ့နေရာလေးမှာကျွန်တော်တို့ပုံမှန်အတိုင်းကတော့ left ဆိုတာလေးပဲထားပေးရမယ်တကယ်လို့ဒါဒီနေရာလေးမှာ right ဆိုတာကိုဒါကျွန်တော်တို့ရွေးထားခဲ့လို့ဆိုရင်ကျွန်တော်တို့လက်ကလစ်နဲ့ right click ကကျွန်တော်တို့လွဲသွားမှာဖြစ်ပါတယ်အခုဒါကြောင့်ကျွန်တော်တို့ကကိုယ့်ရဲ့ကွန်ပျူတာမှာ left click နဲ့ right click မှားနေလို့ဆိုရင်ဒီနေရာလေးမှာကျွန်တော်တို့ပုံမှန်အတိုင်းတော့ left ဆိုတာလေးကိုပဲရွေးပေးရပါမယ်ဒါမှကျွန်တော်တို့ကပုံမှန် left click right click ကျွန်တော်တို့ဖြစ်မှာဖြစ်ပါတယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ဒီမှာ cursor speed ဆိုတဲ့နေရာလေးမှာကျွန်တော်တို့ mouse pointer speed အတိုးအလျှော့ကျွန်တော်တို့ပြုလုပ်လို့ရပါတယ်အခုဒီမှာ cursor speed ဆိုတဲ့နေရာလေးမှာအခုလောလောဆယ်ကျွန်တော်ရဲ့ကွန်ပျူတာမှာ cursor speed ကိုအဆုံးထိတဆုံးတင်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ pointer speed ကကျွန်တော်တို့လက်ကျက်တဲ့လောက်ရွှေ့ကျွန်တော်တို့မြန်ဆန်မှုရှိတယ်ပေါ့နော်တကယ်လို့ဒါဒီရဲ့ pointer speed ကိုကျွန်တော်တို့က short လိုက်မယ်ပေါ့အခုဒီမှာကျွန်တော်တို့တဆုံးအထိဆွဲပြီးတော့ short ထားမိတယ်ပေါ့အခုဒီမှာ short လိုက်တယ်တဲ့အခါမှာကျွန်တော်တို့ကလက်ကိုကျက်တဲ့လောက်ပဲရွှေ့နေပါစေ mouse pointer speed ကကျွန်တော်တို့မြန်မြန်ဆန်ဆန်မရှိဘဲနဲ့ကျွန်တော်တို့ဒီမှာနေတိနေကိုကြီးကျွန်တော်တို့တွားနေတာကိုတွေ့ရပါလိမ့်မယ်တကယ်လို့ကိုယ့်ရဲ့ကွန်ပျူတာက mouse pointer speed ကနှင်းနေဖြစ်နေတယ်သုံးရတာစိတ်တိုင်းမကြဘူးဆိုရင်တော့ကျွန်တော်တို့ဒီရဲ့ mouse pointer mouse setting နေရာမှာ cursor speed ဆိုတဲ့နေရာလေးမှာကျွန်တော်တို့တဆုံးထိကျွန်တော်တို့ဆွဲပြီးတော့ကျွန်တော်တို့အတိုးအလျှော့ပြုလုပ်ပေးလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ mouse ရဲ့ pointer speed ကကျွန်တော်တို့မြန်ဆန်လာမှာဖြစ်ပါတယ်အခုဒီမှာတဆုံးထိ
တိုးလိုက်တဲ့အခါမှာဆိုရင်မောက်ရဲ့ pointer speed ကလုံးဝကျွန်တော်တို့မြန်ဆန်လာမှာဖြစ်ပါတယ်ဒါလေးကလည်းကျွန်တော်တို့အသုံးဝင်ပါတယ်နောက်ပြီးရင်နောက်ထပ်ကျွန်တော်တို့ဘာတွေရှိအောင်မလဲဆိုရင်ကျွန်တော်တို့ဒီမှာ adjust mouse and cursor size ဆိုတဲ့နေရာလေးမှာကျွန်တော်တို့တစ်ချက်ဝင်ပေးပါဒီနေရာလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဘယ်နေရာရောက်သွားလဲဆိုရင် change pointer size ဆိုတဲ့နေရာလေးကိုကျွန်တော်တို့ရောက်သွားပါတယ်အခုဒီရဲ့ change pointer size ဆိုတာကလက်ရှိကျွန်တော်တို့ဒီမှာ mouse pointer လေးကိုမြင်တွေ့နေရတဲ့အရွယ်အစားအကြီးအသေးကျွန်တော်တို့ပြင်လို့ရပါတယ်အခုဒီမှာတော့ဒီလောက်အနေထားလေးပဲကျွန်တော်တို့ထားတယ်ဒါလေးကိုကျွန်တော်တို့ကတစုံထိကျွန်တော်တို့ဆွဲပြီးတော့ထားလိုက်မယ်ဆိုရင်ကျွန်တော်တို့ mouse pointer ကြီးကကျွန်တော်တို့အကြီးပဲကျွန်တော်တို့ဖြစ်နေပါလိမ့်မယ်ကိုက mouse pointer size ကိုတိတိလေးမကြိုက်ဘူးခက်ကြီးကြီးလေးကျွန်တော်တို့လိုချင်တယ်ဆိုရင်တော့ဒီရဲ့ change pointer size and color ဆိုတဲ့နေရာလေးမှာတစုံထိကျွန်တော်တို့ရှော့ပေးလိုက်လို့ရတယ်တကယ်လို့ကိုက mouse pointer လေးကိုတိတိလေးပဲသဘောကျတယ်ဆိုရင်တော့ကျွန်တော်တို့အရွယ်အစားကိုတစုံထိပေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ pointer size ကတိတိလေးပဲဖြစ်သွားပြီပေါ့နော်ကိုကြိုက်တဲ့အရွယ်အစားလောက်လေးပဲကျွန်တော်တို့ချိန်ပြီးတော့မှထားခဲ့လို့ရတယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ဒီအောက်မှာ change pointer color ဆိုတာလေးရှိတယ်ကျွန်တော်တို့ဒီရဲ့ mouse pointer ကို color အရောင်တွေ design တွေပြောင်းလဲခြင်းနဲ့ဆိုရင်ဒီအောက်ကကျွန်တော်တို့ change pointer color ဆိုတဲ့နေရာလေးမှာကျွန်တော်တို့ပြောင်းလဲပေးလို့ရပါတယ်အခုဒီမှာ number 1ဒါလေးကိုကျွန်တော်တို့နှိပ်လိုက်တယ်ဆိုရင်သူက white mouse pointer လေးကအဖြူရောင်လေးပြောင်းသွားမယ်ပေါ့နော်တကယ်လို့ကိုကအမဲရောင်လေးပြောင်းခြင်းနဲ့ဆိုရင်ဒီမှာအမဲရောင်လေးကိုနှိပ်လိုက်လို့ရတယ်ဒါဆိုရင် mouse pointer လေးကအမဲရောင်လေးပြောင်းသွားမယ်ပေါ့အခုဒီဘက်ကိုကျွန်တော်တို့ကနှိပ်လိုက်တယ်ဆိုရင်သူကအခုလိုမျိုးပုံစံလေးကျွန်တော်တို့ပြောင်းလဲသွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီမှာဒီဘက်ကကျွန်တော်တို့ဒီ custom ဆိုတာလေးကိုကျွန်တော်တို့ရွေးလိုက်လို့ဆိုရင်တော့ကျွန်တော်တို့ဒီမှာ mouse pointer က color အရောင်လေးတွေနဲ့ဝင်သွားမှာဖြစ်ပါတယ်အဲ့ဒီထဲမှာကျွန်တော်တို့ကိုယ်စိတ်တိုင်းကျ color အရောင်လေးတွေလည်းရွေးချယ်ပြီးတော့မှအသုံးပြုခဲ့လို့ရပါတယ်အခုဒီထဲမှာကျွန်တော်တို့ ready ပါပြီးသားရှိတဲ့ color လေးတွေကိုကျွန်တော်တို့ကမကြိုက်ဘူးဆိုရင်တော့ကျွန်တော်တို့ဒီမှာ page custom pointer color ဆိုတဲ့နေရာလေးမှာကိုကြိုက်တဲ့ color အရောင်လေးကိုကျွန်တော်တို့ကရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ်။ dance ဆိုတာလေးကိုနှိပ်ခတ်လိုက်ပါမယ်။အခုဒါဆိုရင်ကျွန်တော်တို့ဒီမှာကိုယ်စိတ်တိုင်းကျ pointer color အရောင်လေးတွေကျွန်တော်တို့ရွေးချယ်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်။အခုဒါကကျွန်တော်တို့သင်ပြပေးတာက mouse pointer ဒီ mouse setting လေးကိုကျွန်တော်တို့ကောင်းကောင်းချိန်ထားအောင်ကောင်းကောင်းအသုံးပြုကြအောင်သင်ပြပေးတာဖြစ်ပါတယ်။တကယ်လို့ကိုကတည်ပြီးသားသူတွေဆိုရင်တော့ဒါဘာမှသုံးမဝင်ဘူးပေါ့နော်တကယ်လို့ကိုကအခုမှကွန်ပျူတာစပြီးတော့လေ့ကျင့်တဲ့သူတွေဆိုရင်အခုဒီသင်ခန်းစာလေးကကျွန်တော်တို့အရန်ကိုအကျိုးရှိမယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါတကယ်လို့လေ့ကျင့်တဲ့အခါမှာမလောက်တတ်တဲ့နေရာလေးတွေရှိရဲကျွန်တော်သင်ပေးတာမြန်သွားတဲ့နေရာလေးတွေရှိရဲဆိုရင်ကျွန်တော်အချိန်မီနှမ်းပြီးတော့မေးမြန်းလို့ရပါတယ်အကယ်၍ဒီသင်ခန်းစာလေးကိုလေ့လာပြီးသွားပြီကိုလည်းအမှန်တကယ်တက်မြောက်သွားပြီဆိုရင်တော့ဒီသင်ခန်းစာလေးရဲ့ comment လေးမှာ DONE dance ဆိုပြီးတော့မှရေးခဲ့ပေးပါခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ